ဟုတ်ကဲ့အားလုံးပဲမင်္ဂလာပါကျွန်တော်မြန်မာနေ YouTube channel လေးကနေပြန်လဲကျေးဇူးလိုက်ပါတယ်ကျွန်တော်ဒီက share လေးလုပ်ပေးသွားမှာကတော့ကျွန်တော်ဒီ Facebook မှာပေါ့နော်ကျွန်တော် Facebook မှာဒီအကောင့်ဖွင့်လိုက်ပြီးတော့နော်ဟိုအကောင့်ဖွင့်လိုက်တဲ့ name အပြင်ကျွန်တော်နောက်ထပ် name တစ်ခါချိန်ပြီးသွားပြီပေါ့နော် name တစ်ခါချိန်ပြီးတဲ့အခါမှာကျွန်တော်တို့နောက်ထပ်ချိန်ကျင်နေဆိုရင်ကျွန်တော်ရက်60စောင့်ပေးရတယ်ပေါ့နော်ကျွန်တော်တို့အနေနဲ့ဒီ name ကလည်းချိန်ပြီးသွားပြီနောက်ထပ်တစ်ခါထပ်ချိန်သင့်သေးတယ်ပေါ့နော်ချိန်တာမှားသွားလို့ပဲဖြစ်ဖြစ်အကြောင်းမျိုးမျိုးအကြောင်းပဲဖြစ်ဖြစ်ကျွန်တော်တို့ဒီဟိုပေါ့နော် name ကိုထပ်ပြီးတော့ချိန်ကျင်နေဆိုရင်ကျွန်တော်ဒီချိန်ကြီးလေးကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်ဒီစီစဉ်လေးမစခင်မှာကျွန်တော်မြန်မာနိုင်ငံ YouTube channel လေးကို subscribe လုပ်ခဲ့ကြပါအောင်ဗီဒီယိုအသစ်တွေတင်သိအောင်လည်းဘေးနားကနိုဒီဘဲခေါင်းလောင်းကလေးကိုနှိပ်ခဲ့ကြပါအောင်ပြီးတော့ကျွန်တော်ကိုကြီးတစ်ခုတောင်းစီရရှိရပါတော့ကျွန်တော်တို့ဒီမြန်မာနိုင်ငံက YouTuber တွေရပါတော့ဒီမြန်မာ view တွေအတွက်ကျွန်တော်တို့ခုဆိုရင်ကျွန်တော်တို့ဒီငွေမဝင်တော့ပါဘူးဘာလို့လဲဆိုတော့ကျွန်တော်ဒီမြန်မာနိုင်ငံကြည့်ရှုသူတွေစီမှာကျွန်တော်တို့ဒီကြော်ညာတွေပိတ်လိုက်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမြန်မာနိုင်ငံက viewer တွေစီကနေကျွန်တော် YouTuber တွေကကျွန်တော်တို့ဒီပတ်ဆက်မရတော့ဘူးပေါ့နော်အဲဒါကြောင့်ကျွန်တော်အနေနဲ့ဒီဟို VPN လေးခံကြည့်ပြီးတော့ကျွန်တော်တောင်းဆိုရပါတော့ကျွန်တော်ကျွန်တော်ရဲ့ channel လေးကို update လဲဆိုရင်ဒီ VPN လေးတစ်ချက်လောက်ခံပြီးတော့ကြည့်ပေးပါဒီဟောပေါ့နော်ဒီ Facebook ကိုဟို name change တော့မယ်ဆိုရင်ကျွန်တော်အနေနဲ့ဒီ Facebook မှာကကျွန်တော် ban ထားတာဖြစ်တဲ့အတွက်မြန်မာနိုင်ငံမှာဘန်းထားတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ VPN တစ်ခုခုချိန်မယ်ချိန်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီဟိုပါပေါ့နော်ဒီ Facebook ထဲတစ်ချက်ဝင်လိုက်မယ်โอเค Facebook ထဲရောက်ပြီဆိုရင်ကျွန်တော်ဒီ menu လေးကိုနှိပ်လိုက်မယ်ခင်မီနူကိုရောက်ပြီဆိုရင်ကျွန်တော်ဟိုအောက်ထိဆွဲလိုက်ပြီးတော့ကျွန်တော်ဒီ setting and privacy ဆိုတာနှိပ်ပြီးတော့ကျွန်တော်ဒီ setting ဆိုတာလေးကိုတစ်ချက်နှိပ်လိုက်မယ်ကျွန်တော်ဒီ name change တဲ့နေရာသွားမှာပေါ့နော်ဒီနေရာမှာကျွန်တော် personal account information ပေါ့နော်အဲဒါကိုကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးရင်ကျွန်တော်ဒီ name ဆိုတာတစ်ချက်နှိပ်လိုက်မယ်โอเคเดี๋ยวยောက်ไปဆိုရင်ကျွန်တော်ဒီမှာပေါ့နော်ကျွန်တော်ကဒီနောက်ထပ်တစ်ခါချိန်ပြီးသွားလို့မလို့ရက်60မပြည့်မချင်းတရားချိန်လို့မရဘူးလို့သူကကျွန်တော်ကိုဒီပြော့ထားတာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်အနေနဲ့ဘယ်လိုချိန်ရမလဲဆိုရင်ကျွန်တော်ဒီလမ်းမိုးလေးကိုကျွန်တော်တစ်ချက်ဝင်လိုက်ပါโอเคဒီနေရာရောက်ပြီဆိုရင်ကျွန်တော်အနေနဲ့ဒီဟို find out why ပေါ့နော်အဲ့ဒါလေးကိုတစ်ချက်နှိပ်လိုက်မယ် find out why ဆိုတာနှိပ်ပြီးဟိုအောက်ကတစ်ချက်ဆွဲလိုက်ပါနော်တစ်ချက်ဆွဲပြီးကျွန်တော်နေရာလေးပေါ့နော် so find out found to record a name change and confirm your name ပေါ့နော်အဲ့ဒါလေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်โอเคဒီလိုလေးရောက်ပြီဆိုရင်တော့ကျွန်တော်တို့ရရပါเนาะဒီညမှာကျွန်တော်တို့ကဒီ first name land name ထည့်ရမှာเนาะကိုကဘယ်နာမည်ကိုချိန်ပါလဲပေါ့เนาะကျွန်တော်ကတော့ဒီချိန်ပြန်မယ်ပေါ့เนาะ UNGO အဲကျွန်တော်ဟိုချိန်နိုင်မယ်နေ HDAT ထည့်လို့โอเคเนาะကျွန်တော်ဒီလိုလေးပေါ့เนาะဒီလိုလေးကျွန်တော်ဒီညမှာ middle မှာလည်းကျွန်တော်ထပ်ရေးလို့လည်းရတယ်เนาะဘယ်လိုမဆိုရတယ်โอเคကျွန်တော်ဒီလိုရေးပြီးသွားပြီဆိုရင်ကျွန်တော်ဒီအောက်ကတစ်ချက်ဆွဲလိုက်မယ်ဒီနေရာမှာကျွန်တော်ပြောကြာတစ်ခုကြံနေခဲ့တာပါเนาะကျွန်တော် name ဒီနီးနဲ့ name change မဲ့ဆိုရင်ကျွန်တော်တို့ကဒီ ID card နဲ့ name change ရတာဖြစ်ပေါ့ကျွန်တော်တို့တခါလဲ name ID confirm ဖြစ်သွားမှာဖြစ်ပါတယ်အဲဒါကြောင့်ဒါပေမဲ့ဒီနေရာမှာနောက်ထပ်ပြောစရာတစ်ခုရှိသေးတာပါเนาะဒီ ID နဲ့ name change မဲ့ဆိုရင်ကျွန်တော်တို့အနေနဲ့ဒီ ID တဲ့ဟာဟို ID ဆိုတာကျွန်တော်တို့တခါ ID ID ဆိုတာမသိပဲနေရတာကျွန်တော်အဲဟာကကျွန်တော်သူများတွေပြောလို့ပြောလိုက်တာပါအလွယ်ပြောရမယ်ဆိုတော့မှတ်ပုံနဲ့ပါเนาะမှတ်ပုံနဲ့ name change တာဖြစ်ပါတယ်အဲမှတ်ပုံတဲ့ဒဲကပါတယ်ကျွန်တော် BD နဲ့ BD ဆိုတာကျွန်တော် birthday ပါเนาะ birthday နဲ့ကျွန်တော်တို့ name နဲ့နာမည်နဲ့ကျွန်တော်ဒီ Facebook မှာချိန်မဲ့နေရတူနေရမှာဖြစ်ပါတယ်ကျွန်တော်အခုချိန်မဲ့နာမည်ကဟိုပါပေါ့နော်ဒီနေထက်လင်းဆိုရင်ပေါ့နော်ဒီအပေါ်ကကျွန်တော်လောက်ထားတဲ့နေထက်လင်းဆိုတဲ့ဟာကိုချိန်မဲ့ဆိုရင်ပေါ့နော်ကျွန်တော်ဒီ ID ထဲမှာလည်းကျွန်တော်နာမည်ကနေထက်လင်းလို့ဖြစ်နေရပါမယ်ကျွန်တော် ID ထဲကနာမည်ကတခြားချိန်မဲ့နာမည်ကတခြားဆိုရင်ကျွန်တော်ဒီနေရာမှာအဆင်မပြေပါဘူး confirm ပေးမှလည်းမဟုတ်ပါဘူးဒါကြောင့်ကျွန်တော်အနေနဲ့ဒီနေရာမှာကိုချိန်မဲ့နေနဲ့ ID ကမရှိဘူးဆိုရင်လည်းကျွန်တော် ID ကို Photoshop နဲ့ပြင်လို့ရပါတယ်အဲ့လိုပြင်တဲ့လူတွေစီကိုကျွန်တော်စပေးအပ်ပါနော်ဒီ ID ပြင်တဲ့လူတွေစီကိုကျွန်တော်ဒီ name နဲ့ကျွန်တော်ဒီ Facebook birthday နဲ့အဲ့လို ID လောက်ခိုင်းပါတော့ကို Facebook birthday ကလည်းကျွန်တော် ID ရဲ့ birthday ဖြစ်ရပါမယ်ပေါ့နော်အမှန်တကယ်အဓိကကတော့ကျွန်တော် name တူရမှာပေါ့နော်ကျွန်တော်ဒီ Facebook မှာချိန်မဲ့ name နဲ့ကိုယ့်ရဲ့ ID card ထဲက name တူရမှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ဒီအောက်ကိုဆွဲလိုက်မယ်ဆိုတော့ကျွန်တော်ဒီ password ဆိုတာလေးကိုကျွန်တော်ချိန်နှိပ်လိုက်မယ်ဒီလေးပေါ့နော်โอเคဒီနေ့မှာရွေးစရာတွေအများကြီးရှိတယ်เนาะကျွန်တော် language change ဆိုတာကျွန်တော်တို့ဟာကိုပေါ့နော်ဒီအင်္ဂလိပ်ကနေမြန်မာကိုပြောင်းมาဆိုရင် language change ကိုနှိပ်ပါเนาะကျွန်တော်နေ spelling mistake ပေါ့နော် spelling mistake ဆိုတာကျွန်တော်တို့အနေနဲ့ဒီညမှာကိုယ့်ရဲ့နာမည်ကိုစလုံးပေါင်းမှားသွားလို့ပေါ့နော်ပြန်ပြီး change ခြင်းလဲဆိုရင်အဲ့ဟာကိုရွေးလိုက်ပါပေါ့ဟာလာကျွန်တော်တို့ဒီမြန်မာဟို language change ပေါ့နော်မြန်မာနဲ့အင်္ဂလိပ်ကနေမြန်မာ change ခြင်းတဲ့လူတွေဒီအောက်က spelling mistake ကကြာကျွန်တော်တို့ဒီစလုံးပေါင်းမှားသွားတဲ့အခါမှာကျွန်တော်ရွေးရမှာဖြစ်ပါတယ်ကျွန်တော်ဒီညအောက်ကဟာကျွန်တော်ဒီဟာကအင်တောင်ရဲ့အခြေအနေကြောင့်ကျွန်တော်ချိန်ရတဲ့အခါမျိုးပါပေါ့နော်ဒီဟာကလည်းကျွန်တော်တောင်းတန်းဖြစ်ခဲ့ပါတယ်ကျွန်တော်ဒီအောက်ကဟာကတော့ကျွန်တော် legal name ပေါ့နော်ဒီများသောအားဖြင့်ဒီ legal name ကိုကျွန်တော်ရွေးတာတော့ကောင်းပါတယ်ဒါပေမဲ့ကိုယ့်ရဲ့ဒီပြဿနာဖြစ်နေတာဟာရွေးပို့ကောင်းတယ်ပေါ့နော်ဒီစလုံးပေါင်းမားတာလား language change ချင်တာလားအဲ language change language change ကိုရွေးစလုံးပေါင်းမားတာဆိုရင် spelling mistake ကိုရွေးကျွန်တော်ဒီအောက်က legal name ဆိုတာကျွန်တော်တို့အနေနဲ့ဒီမှတ်ပုံတွေနဲ့က name ပေါ့နော်ကိုယ့်ရဲ့ဒီနိုင်ငံသားမှတ်ပုံတွေနဲ့က name ကိုကျွန်တော် legal name လို့ခေါ်ပါတယ်တရားဝင်နာမည်ပေါ့နော်တရားဝင်နာမည်ကိုချိန်မဲ့ဆိုရင်လည်းကျွန်တော်ဒီ legal name ကိုရွေး
ေးလိုက်ပါကျွန်တော်ချင်းကဲတုံးကတော့အရင်ကောင်ချင်းကဲတုံးကကျွန်တော်လီကန်နေနဲ့ချင်းကဲပါတယ်ပါတော့ဆက်မပုံတင်နေတာနေရတာလီကန်နေဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ဒီလီကန်နေရင်နောက်တစ်ခုကကျွန်တော်ဒီ active name က elected name ပါနော်အဲ့ဟာတွေကကျွန်တော်မကြွေးနဲ့ဒီ gender transition gender transition ကတော့ကျွန်တော်ဟိုပါနော်ဒီကျွန်တော်တို့ကဒီဒီကတော့ဖြစ်ခဲ့ပါတယ်ပေါ့နော်ဒီကောင်လေးကနေကောင်မလေးပြောင်းလာလို့ကောင်လေးကောင်မလေးကနေကောင်လေးပြောင်းလို့ကျွန်တော်တို့ဒီနာမည်ကိုမတို့အဲ့လိုဟာတွေပေါ့နော်ကောင်မလေးနာမည်ကနေကောင်လေးချိန်တာကောင်လေးနာမည်ကနေကောင်မလေးနာမည်ချိန်တာအဲ့လိုတွေအဲ့ဟာတွေဖြစ်ခဲ့တယ်ကျွန်တော်အားသာလည်းရွေးလို့ရတယ်ဒါပေမဲ့ကျွန်တော်အနေနဲ့ဒီနေရာမှာကျွန်တော်ကတော့ legal name ဖြစ်တဲ့အတွက်ကျွန်တော်တို့ဒီ spelling မလာလည်းမဟုတ်ဘူးကျွန်တော်တို့အနေနဲ့ဒီ language ချိန်တာလည်းမဟုတ်ဘူးကျွန်တော်အနေနဲ့ဒီ legal name ဖြစ်တဲ့အတွက်ကျွန်တော် legal name ကိုရွေးလိုက်မယ်ရွေးပြီးရင်ကျွန်တော်တို့ဒီအောက်နားမှာပေါ့နော်ဒီအောက်နားမှာကျွန်တော်တို့ဒီ choose file ဆိုတာရှိတယ်အဲ့ဒါကိုတစ်ချက်နှိပ်လိုက်မယ်ကျွန်တော်တို့ဒီမှတ်ပုံတွေတစ်ခုခုတော့ကျွန်တော်တို့ရိုက်ပြီးသားရှိရပါမယ်အမှတ်ပုံတွေတစ်ခုကိုရွေးပြရမှာဖြစ်ပါတယ်โอเคเราเริ่มต้นเนี่ยตะคู่ยื้อไปเลยมั้ยยื้อไปพี่ส่วนเราอนิเนี่ยทีเนี้ยมาสั่นซอเอาตะเช็ดนี่เลยป่ะเนาะสั่นซอเอาตะเช็ดนี่เลยพี่ส่วนเราอนิเนี่ยดีหาโกที่ Facebook กันเนี่ยรีวิวလောက်တော့မှာဖြစ်ပါတယ်ကျွန်တော် review လောက်တော့မှာဖြစ်ပါတယ်ကျွန်တော်ကတော့ဒီညာကိုဒီချိန်ပြီးသွားပြီဖြစ်တယ်တော့ဘာလို့ချိန်ပြီးသွားဖြစ်တယ်တော့ကျွန်တော်ဒီကိုမချိန်တော့ဘူးမချိန်တော့ကျွန်တော်ဒီကပုံတန်ပြရတာခေါ့နော်ဒီဆောင်းကိုနှိပ်လိုက်မယ်ဆိုရင်ရပြီကျွန်တော်နောက်ကဘာမှနှိပ်လို့ရမှာမလို့ဘာလို့အဲဆောင်းကိုနှိပ်လိုက်ပြီးဆိုရင်2ရက်3ရက်လောက်ကျွန်တော်တို့ဆောင်းရပါတယ်နေရောเนาะသူတို့က confirm ပါလားကျွန်တော်တို့လက်မခံပါလားလက်မခံဘူးလားဆိုတော့ကျွန်တော်တို့စာပို့มาဖြစ်ပါတယ်ကျွန်တော်လက်ခံဘယ်လိုစာလေးပို့မလဲဆိုရင်ကျွန်တော်တစ်ချက်ပြမယ် Okay ဒီမှာပေါ့နော်ဒီမှာကျွန်တော်တို့ကဒီဒီလိုလေးပြမှာပေါ့နော် thank for your connectivity as ပေါ့နော်သူတို့ဆက်တွေ့တဲ့အတွက်သူတို့ဆက်တွေ့တဲ့အတွက်ကျေးဇူးတင်ပါတယ်တော့ we have update the name your account ပေါ့နော်ကျွန်တော်တို့ရဲ့ account ကိုဒီ name ကို change ပေးလိုက်ပါပြီတဲ့ update လုပ်ပေးလိုက်ပါပြီတော့သူကပြောတာပါဒီလိုလေးပို့လာပြီဆိုရင်တော့ကျွန်တော်တို့အနေနဲ့ဒီ name ကအောင်မြင်စွာ change ပြီးပါပြီပေါ့နော်ကျွန်တော်တို့အနေနဲ့ဒီဒါကထွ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 ဝင်ကြည့်စရာတော့မလိုဘူးပေါ့နော်ကျွန်တော်တို့ account name ရတာနဲ့သူ auto ပြောင်းသွားမှာကျွန်တော်တို့ account ပြောင်း name ပြောင်းသွားတာရပြီဆိုတာသိရပြီပေါ့နော်ဒီလိုဝင်ကြည့်စရာလည်းမလိုဘူးပေါ့နော် okay ကျွန်တော်တို့အနေနဲ့ဒီလိုနည်းနဲ့လည်းဒီPersonal name ကိုချိန်လို့ရပါတယ်ဒီ video လေးကတကယ်ချင်းတို့အတွက်အကျိုးရှိမယ်လို့မျှော်လင့်ပါတယ်အဆုံးထိကြည့်ပေးခဲ့လို့လည်းအားလုံးကိုကျေးဇူးတင်ပါတယ်နှင်းပညာလေးဆက်ဝင်ကြရဆိုရင်လည်းကျွန်တော်ရဲ့ channel လေးကို subscribe လုပ်ခဲ့ပါအောင်ဖြူရွေးတက်တင်တင်ပြအောင်လို့ဒီနေ့ကလူတွေပဲခေါင်းလောက်ကလေးကိုနှိပ်ခဲ့ကြပါအောင်